Leonard ကအတန်ထွက်ကောင်းချင်တယ်ဒါပေမဲ့ဘယ်ကနေစပြီးလေ့ကျင့်ရမှန်းမသိဘာကိုလေ့ကျင့်ရမှန်းမသိဖြစ်နေရဆိုရင်ကျွန်တော်အကြံပေးချင်တာအဆုံးသတ်အတန်မှန်ကန်ရေးကိုဦးစားပေးပြီးလေ့ကျင့်ပေးပါ because အဆုံးသတ်အတန်မမှန်ဘူးဆိုရင်အတန်ထွက်နဲ့ပတ်သက်တဲ့ Janet feature တွေကိုကြိုက်တယ်လို့လေ့လာကြိုက်တယ်လို့လေ့ကျင့်အလကားဖြစ်ဖို့ရှိရအတန်ထွက်ကောင်းလာမှာမဟုတ်တချို့ learner တွေအတန်ထွက်ကောင်းဖို့ဆိုရည်ရွယ်ချက်နဲ့ IPA တွေလေ့လာကြတာရှိရ sure လေ့လာကျွမ်းတဲ့အဆင့်ထိအောင်လေ့လာပလိုက်လို့ရတယ်ဒါပေမဲ့အတန်ထွက်ထူးထူးခြားခြားတိုးတက်မနေတာကိုတွေ့ရလိမ့်မယ်ဘာလို့လဲဆိုတော့အဆုံးသတ်အတန်ဟာ English စကားသံရဲ့အသက်ဖြစ်တယ်သူ့ကိုမမှန်လို့မရအောင်ပြီးတော့ဒီလိုအဆုံးသတ်အတန်တွေမမှန်ဘူးဆိုရင်ကိုယ့်ရဲ့ speaking fluency ကိုထိခိုက်ပါတယ်ပြောချင်တာအဆုံးသတ်အတန်မမှန်ဘူးဆိုရင်စကားပြောတာချောမွေ့မှုမရှိတော့အဲ့တော့ဘလောက်ပဲလေ့ကျင့် speaking ကဒီလောက်နဲ့တင်တက်နေတယ်ဒီထက်ပိုပြီး smooth မဖြစ်တော့ဒီထက်ပိုပြီးမတိုးတက်နေဘူးလို့ခံစားရလိမ့်မယ်ဘာလို့လဲဆိုတော့အတန်ထွက်အားနဲ့လို့အတန်ထွက်မှာအထူးသဖြင့်အဆုံးသတ်အတန်တွေအားနဲ့လို့ဖြစ်တာဟုတ်တယ်ဆိုတော့အဆုံးသတ်အတန်တွေမှန်မှ speaking လည်း fluent ဖြစ်မှာပါဒါမှစကားကို fluently ပြောလို့ရမှာအဆုံးသတ်အတန်မမှန်ဘူးဆိုရင်စကားဘလို့မှ fluently ပြောလို့ရမှာမဟုတ်ဘူးနောက်ဆုံးစူးစမ်းပြီးတော့အမြန်ပြောလိုက်မယ်ဆိုရင်တော့ဘလို့မတွေဖြစ်သွားတယ်ပြောရတဲ့လူတော်တော်ခက်တယ်မဖြစ်နိုင်ဘူး or ပြောခဲ့တယ်ဆိုရင်တော့တစ်ဖက်လူနားလည်မှာမဟုတ်ဘာတွေပြောလိုက်မှမသိဆိုမျိုးဖြစ်မယ်ဒါကြောင့်ပြောမယ်ဆိုရင် English speaking ကောင်းဖို့အတွက်လည်းအဆုံးသတ်အတန်အရေးကြီးပါတယ်ဒါဆိုရင်အဆုံးသတ်အတန်တွေကိုမှန်ကန်အောင်ဘယ်လိုလေ့ကျင့်မလဲပေါ့နော်ကျွန်တော် page မှာလေ့ကျင့်လို့ရပါတယ်ဒီနေ့အထိကျွန်တော်အဆုံးသတ်အတန်တွေကိုလေ့ကျင့်တဲ့ video လေးတွေတောက်လျှောက်တင်ပေးနေတာရောအရှင်းနေအထိမတို့ key နဲ့ဆုံးတဲ့စကားလုံးတွေကိုအတန်ထွက်လေ့ကျင့်ပြီးသွားပြီဒီနေ့ L နဲ့ဆုံးတဲ့စကားလုံးတွေရဲ့အတန်ထွက်ကိုလေ့ကျင့်ကြပါမယ်အဆုံးသတ်မှာ tongue twister တခုလည်းထည့်ထားပြီးတာရှိရဆိုတော့တခါတည်းလေ့ကျင့်ကြပါပေါ့နော်အရင်ဆုံး all like L အတန်ကွာဆိုတဲ့အတန်လေးပါပဲ that's it all all ချက်မရဘူးပေါ့နော် all call that's it call call အဲ့လိုပဲပြောလို့မရအောင်နော် why do you call မသိဘူးမွေးကြရဒီလိုတမျိုးပဲ call small ဖြစ်နေပါစေ small tall wall skill still will bill ဖြစ်နေပါစေပြောချင်တာ stay stay fail wear အဲ့လိုမျိုးမဟုတ်ဘူးနော်မဝယ်ပါဘူး will fail fail မဟုတ်နော် fail still skill tool school cool pool အမလေး walls ဆိုတဲ့အတန်တွေတတိထားမိမှထန်တယ်ဘယ်လိုဖြစ်တာလဲပေါ့ဒီလိုပါတကယ်တော့အဲ့ pool ကိုရွတ်တဲ့အခါမှာတကယ်တော့ pool အဲ့ဦးကိုရွတ်နေတဲ့ရွေးရှားအောက်မှာပဲရှိရလေနော် pool ပြီးမှ elegant နဲ့ဆုံးမဲ့ဆိုတော့ရှောက်ကော့တင်လိုက်တာ pool ဆိုတော့အဲ့လိုမျိုးကော့တင်လိုက်တဲ့အခါမှာ wall ဆိုတဲ့အတန်သူ့လိုလိုထွက်လာတာဟုတ်တယ် pool cool school tool တေချာ tool school အဲ့လိုမျိုးပုံစံတော့မရွတ်ကြအောင်တလားfull cool pool na pool cool feel peel meal kneel deal အမှလည်း yo ဖြစ်သွားတယ် feel feel ပြီးမှကောက်တက်လိုက်တာ feel meal peel deal kneel so DL အတန်စကားပြောတဲ့အခါပေါအောင်ထည့်ပြီးပေါ့ and လေ့ကျင့်လို့ရအောင် tongue twister တခုဖန်တီးထားရှိရချက်ကြည့်အောင် Bill and Jill travel uphill until they find the old mill by the waterfall ပြန်ပြမယ်နော် Bill and Jill travel uphill until they find the old mill by the waterfall ဒါလေးလေ့ကျင့်ထားပြီးပေါ့ and tongue twister မခက်ဘူးထင်ပါတယ်ရရဘလို့နေလဲအဆင်ပြေခဲ့လားပေါ့ comment ထဲမှာပြောထားပြီးပါဒီလိုအတန်ထွက်ကောင်းဖို့အတွက်မရှိမဖြစ်အရေးကြီးတဲ့ ending sound တွေကိုတစ်ခုမကြံတင်ပြီးတဲ့ Phonetics course ကျွန်တော် class မှာဖွင့်လှစ်ထားရှိရဗျာ face to face class ရှိတယ် video class ရှိတယ်လောလောဆယ်တော့ video class တွေကိုတင်နန်းအပ်ထားလို့ရပါတယ် and ဒီ course နဲ့ပတ်သက်ပြီးတော့အသေးစိတ်သိချင်တယ်စိတ်ဝင်စားရဲဆိုရင်ဒီ video ရဲ့ comment ထဲမှာဖြစ်စေ or ကျွန်တော်ရဲ့ Facebook page or TikTok channel တို့ရဲ့ CV ကနေလည်း Phonetics လို့ရေးထားပေးလို့ရပါတယ်